ခွဲစိတ်ဆရာဝန်တယောက်ဟာသူ့ရဲ့ honeymoon ခရီးစဉ်ကိုရိုးရိုးတန်းတန်းပဲလဲလို့ပတ်လို့ကောင်းတဲ့နေရာမှာပဲခုံဆုံးကြတာများမှာပေါ့ဗျာများသောအားဖြင့်ဒါပေမဲ့အခုပြောပြမယ်ပုံကိုကြီးကတော့သူ့ရဲ့ honeymoon ခရီးစဉ်မှာပြင်သစ်ဂျာမနီနိုင်ငံတွေမှာရှိတဲ့ထိပ်တန်းဆေးဘက်ဆိုင်ရာဗဟိုဌာနတွေဆေးရုံတွေတက္ကသိုလ်တွေကို study tour ဆိုပြီးတော့3လကြာလဲပတ်ခဲ့ကြတာပေါ့ဗျာအဲ့လိုမျိုးပညာရဲ့အပေါ်မှာအင်မတန်စိတ်အားထက်သန်ခဲ့တဲ့ပုံကိုကြီးတယောက်အကြောင်းကိုဒီဗီဒီယိုလေးမှာအသေးစိတ်ပြောပြသွားမှာဖြစ်ပါတယ်။ကဲအဲ့တော့ဆက်ကြည့်လိုက်အောင်။ခွဲစိတ်ပညာရဲ့သမိုင်းကိုလေ့လာခြင်းအပိုင်း21ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီဘိုင်းမှာတော့ antiseptic surgery လို့ခေါ်တဲ့ပိုးသန့်စင်ခွဲစိတ်ပညာရပ်ကိုစတင်အုံမြင့်ချပေးခဲ့တဲ့ဗြိတိရှခွဲစိတ်ဆရာဝန်ဂျိုးဇက်လစ္စတာအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျိုးဇက်လစ္စတာကို1829ခုနှစ်ဧပြီလ9ရက်နေ့မှာအင်္ဂလန်နိုင်ငံဝက်ဆမ်မှာရှိတဲ့ Abden House မှာချမ်းသာတဲ့ကွေကံမိသားစုတစုမှာမွေးဖွားခဲ့ပါတယ်။သူ့ရဲ့အဖေက microscope လို့ခေါ်တဲ့မှန်ဘီဒူးပညာရပ်မှာရေးပါတယ်တိုးတက်မှုတွေပြုလုပ်ခဲ့တဲ့အတွက် British ရဲ့တော်ဝင်တင်းကြီးရဲ့အဖွဲ့ဝင်ဖြစ်လာခဲ့တာပေါ့။ဂျိုးဇက်လစ်စာရဲ့ငယ်ငယ်ဘဝမှာသူ့ရဲ့ဖခင်ရဲ့လွှမ်းမိုးမှုတွေကြောင့်သူဟာဒီသိပ္ပံပညာနဲ့သုတေသနလုပ်ငန်းတွေကိုစိတ်ဝင်စားခဲ့တာပေါ့ဗျာ။အဲ့တော့ဂျိုးဇက်လစ်စာဟာ1852ခုနှစ်မှာလန်ဒန်တက္ကသိုလ်ကောလိပ်ကနေပြီးတော့ဆေးပညာဘွဲ့ Bachelor of Medicine ကိုဂုဏ်ထူးတွေနဲ့အောင်မြင်ခဲ့ပါတယ်။အဲ့ဒီနှစ်မှာပဲသူဟာ Royal College of Surgeons ရဲ့ Fellow FRCS ဖြစ်လာပြီးတော့ University College Hospital မှာ House Surgeon အဖြစ်ခန့်ခံရတာပေါ့။တိတ်မကြာဘူး1853မှာပဲသူဟာအဲ့ဒီခေတ်ကခွဲစိတ်ပညာရဲ့တကယ်အကြီးကျယ်ဆုံးဆရာတယောက်ဖြစ်တယ်ကျွန်တော်လည်းရင်းနှီးပြီးသားဖြစ်တယ်ဘာမို့ခ James Sine နဲ့တွေ့ဖို့သွားခဲ့တာပေါ့ James Sine ဆိုတာတော့ကျွန်တော်တို့ခွဲစိတ်ဆရာဝန်တွေရောအယိုးဆရာဝန်တွေရောသိရှိပြီးသားဖြစ်တယ် Sine amputation ကိုစပြီးတော့တီထွင်ခဲ့တဲ့ပုံကိုကြီးပေါ့ဗျာအဲ့တော့ခဏပဲဆိုပြီးတော့ယူရခဲ့ပေမဲ့လည်းအဲ့မှာ Science နဲ့တွေ့ပြီးတော့သူက Science ရဲ့ House Surgeon အဖြစ်ရာထူးတိုးမြင့်ခံရတယ်သူနဲ့အတူတူလက်တွဲလုပ်ခွင့်တွေရခဲ့တာပေါ့ဗျာအဲ့တော့ Science က Lister ရဲ့ဆရာအတိုင်းပင်ခံနေမကပဲနဲ့1856ခုနှစ်မှာသူ့သမီး Agnes Syme ကိုပါအပိုင်ကျန်လိုက်ခြင်းအပြင်ရောက်ခမကြီးပါဖြစ်သွားတာပေါ့ဗျာအဲ့ဒီခေတ်တုန်းကလူတွေပညာစီးပူးတာတော့တကယ်စံပြပဲလို့ပြောရမှာပေါ့ဗျာပြီးတော့သူတို့ရဲ့ထူးခြားတဲ့ honeymoon ခရီးစဉ်တွေကိုတော့ကျွန်တော်ပထမဆုံးဒီ post ရဲ့အစမှာဖော်ပြပေးသွားပါမယ်အစောပိုင်းမှာ Lisa ဒီ Edinburgh မှာရှိတဲ့Royal Infirmary မှာခွဲစိတ်ဆရာဝန်ဖြစ်တာဝန်ထမ်းဆောင်နေတဲ့အချိန်မှာအနာတွေပိုးဝင်တာတွေရောင်ရမ်းပုတ်ပွားတာတွေအကြောင်းကိုစပြီးတော့လေ့လာနေကြတာပေါ့ဗျာအဲဒီတော့ဖြစ်ပျက်တွေပြန်ပြောရမယ်ဆိုရင်မေဇီပေါ်လာတဲ့ခွဲစိတ်မှုတွေပိုများများလှုပ်လာနိုင်တယ်ပိုများများလှုပ်လာတိုင်းလူနာတွေကပိုပြီးသေလီဖြစ်ခဲ့တာပေါ့ဗျာခွဲစိတ်မှုကတော့အောင်မြင်သွားတယ်ဒါပေမဲ့လူနာကတော့သေသွားတယ်ဆိုတဲ့အဖြစ်ပျက်တွေပေါ့အဲဒီကာလတွေကိုတော့ဒီခွဲစိတ်ပညာရဲ့မှောင်မိုက်တဲ့ကာလတွေဆိုပြီးတော့သတ်မှတ်ထားကြတာအဲ့တော့လူတွေကလည်းဒီပိုးမွားတွေကြောင့်ဒီယောဂတွေဖြစ်တယ်ဆိုတာလည်းမသိဘူးထုံးစံတိုင်းရှေးတော့ယုံကြည်ခဲ့တဲ့လေတွေကနေမကောင်းတဲ့ပိုးမွားတွေကနေပြီးတော့ဒါမျိုးတွေဖြစ်တယ်ဒီမကောင်းတဲ့လေကြောင့်ပဲဖြစ်တယ်ဆိုတဲ့အယူဆတွေကိုလက်ကင်ထားနေတဲ့အချိန်မှာဒီကိစ္စတွေကဖြစ်ရှင်းဖို့မလွယ်ဘူးပေါ့ဗျာအဓိကmajor operation လို့ခေါ်တဲ့ခွဲစိတ်မှုအကြီးတွေလုပ်ပြီးသွားရင်တချို့ဆေးရုံတွေမှာဆိုရင်သေဆုံးမှုတော့40ရာနေပြီးတော့50ရာခိုင်နှုန်းလောက်ရှိတယ်ဗျာလစ်စာလည်းသူ့ရဲ့ခွဲစိတ်ဆရာဝန်ပေါက်စအလေးကာလမှာဒီပြဿနာတွေကိုဘယ်လိုဖြေရှင်းမလဲဆိုတာကိုနီးပေါင်းစုံနဲ့သူလည်းစဉ်းစားနေကြတာပေါ့ဗျာခွဲစိတ်ဆရာဝန်တွေဟာသူတို့ရဲ့ apron လို့ခေါ်တဲ့အပေါ်ယုံဝစ်စုံတွေကိုဘယ်တော့မှမလျှော့ဘူးဗျာအဲ့တော့ဝစ်စုံမှာသွေးစွန်းတာတွေပေးတာတွေများလေသူတို့ဟာအတွေ့အကြုံရှိလေဆိုပြီးတော့သူတို့ကိုသူတို့ယုံကြည်သလိုယူဆကြတာပေါ့ဗျာလူနာတွေကိုခွဲစိတ်တဲ့အချိန်မှာအသုံးပြုတဲ့ခွဲစိတ်တဲ့ပစ္စည်းတွေကိုလည်းခွဲစိတ်ပြီးတော့ရိုးရည်နဲ့စီးတာတွေပဲလုပ်တယ်ပြီးရင်အနာတွေစီးထဲတာတွေကအစပေါ့နော်အသုံးပြုတဲ့ဘက်တီးရီးယားတွေတန်ရှင်းမှုမရှိဘူးပေါ့ဗျာအဲ့လိုအနေထားမျိုးမှာဒီခွဲစိတ်မှုအနာတစ်ခုကောင်းဖို့ဆိုတာကတကယ့်ကိုလူနာရဲ့ကံပဲပေါ့အဲ့တော့ Lister ဟာအဲ့ဒီကိစ္စတွေကိုစပြီးတော့ဘယ်လိုဖြေရှင်းရမလဲစပြီးစူးစမ်းနေတဲ့အချိန်မှာပဲ1865ခုနှစ်မှာသူ့ရဲ့တငယ်ချင်းဖြစ်တဲ့ဘာမခ Tom Anderson ကဒီပြင်သစ်ဓာတုဗေဒပညာရှင် Louis Pasteur ရဲ့စမ်းသပ်တွေ့ရှိမှုပေါ်ပြထားတဲ့စာတမ်းတစ်စောင်ကို Lister ယူလာပြတာပေါ့ဗျာ။ Pasteur ပြောထားတာကတော့နှုတ်တွေချင်သွားတာဝိုင်းတွေပျက်စီးသွားတာဟာလေတူတွေကနေဝင်လာတဲ့မျက်စိနဲ့မမြင်ရတဲ့သက်ရှိပိုးမွှားတွေကြောင့်ဖြစ်တယ်ဆိုပြီးတော့ဆိုခဲ့တာပေါ့ဗျာ။အဲ့တော့ Lister ဟာအဲ့ဒီအယူဆကိုလက်ခံလိုက်ပြီးတော့ခွဲစိတ်ဒဏ်ရာတွေပုတ်ပွားသွားတာအနာပိုးဝင်တာတွေဟာဒီပိုးမွှားလေးတွေဒဏ်ရာတွေကိုဝင်ရောက်တာကြောင့်ပဲဖြစ်ရမယ်ဆိုပြီးတော့ကောက်ချက်ချခဲ့တာပေါ့ဗျာ။ဒါဆိုဘယ်လိုလုပ်မလဲပေါ့ဒီပိုးမွှားတွေကိုတတ်နိုင်ဖို့ Lister ဟာ
ဓာတုဗေဒပစ္စည်းတစ်ခုကိုစပြီးတော့ရှာဖွေခဲ့တာပေါ့ဗျာသူအာယုံကျသွားတာတော့ carbolic acid လို့ခေါ်တာပေါ့အဲ့တော့ carbolic acid ကဒီအဲ့ဒီအချိန်မှာတော့အင်္ဂလန်မှာရှိတဲ့အညစ်အကြေးတွေစွန့်ပစ်တဲ့နေရာတွေမှာအနံ့ဆိုးတွေပျောက်ဖို့အတွက် carbolic acid ကိုအသုံးပြုနေတာပေါ့ဗျာ1865ခုနှစ်ဩဂတ်လမှာပဲလီစာသူ့ရဲ့ပထမအဦးဆုံးစမ်းသပ်မှုကိုစတင်ခဲ့တာပေါ့ဗျာပထမဆုံးသူစပြီးစမ်းသပ်ခဲ့တဲ့လူနာကတော့လှဲကြိတ်ခံပြီးတော့ခြေထောက်အပိုင်းပိုင်းကျိုးသွားတဲ့ကလေးလေးတယောက်ပေါ့အဲ့ဒီအနာမျိုးတွေကို compound fracture ဒါမှမဟုတ် open fracture လို့ခေါ်တာပေါ့နော်အယိုးကျိုးသွားတဲ့အနာပွင့်ထွက်ပြီးတော့အယိုးကဒီအပြင်ကနေမြင်နေရတာပေါ့ဗျာရေပြားပေါက်ပြဲသွားပြီးတော့အဲ့လိုမျိုးလူနာမျိုးတွေမှာဆိုရင်အဲ့ဒီ kick အဲ့ဒီကာလာပေါ့ဗျာခြေထောက်ဖြတ်ရင်ဖြတ်ရမဖြတ်ရရင်တော့သွေးစိတ်တက်ပြီးသေမှာပဲဘာလို့လဲဆိုတော့ပိုးဝင်တာကိုထိန်းချုပ်နိုင်တာမှမရှိတာလစ်စတာကအဲ့ဒီအနာပေါ်မှာ carbolic acid စိန်ထားတဲ့ပတီးတွေနဲ့တေချာစနစ်တကျ dressing လုပ်ပြီးတော့စပြီးတော့စမ်းသပ်ခဲ့တာပေါ့အဲ့တော့အန်အောစရာကောင်းလောက်အောင်ပဲကလေးဟာ6ပတ်လောက်နေတော့အနာကောင်းကောင်းကျက်သွားပြီးတော့ဆေးရုံကနေပြီးတော့လမ်းလျှောက်ပြီးတော့ပြန်သွားနိုင်တာပေါ့ဗျာအဲ့တော့သူ့ရဲ့ပထမဆုံးစပြီးအောင်မြင်မှုပေါ့အဲ့ဒီနောက်ပိုင်းမှာလစ်စတာကအဲ့လိုလူနာမျိုးတွေကိုပဲအဓိကရွေးချယ်ပြီးတော့ကုသခဲ့တာပေါ့ဘာလို့လဲဆိုတော့အကယ်၍ခင်ဗျားရဲ့စမ်းသပ်ကုသမှုကြီးမှားယွင်းသွားသည်ဆိုအောင်တော့လူနာသည်မဖြစ်မနေခြေထောက်ဖြတ်ရမှာပဲအဲ့လိုမဖြတ်ရင်တော့အသက်အန္တရာယ်ဆုံးရှုံးမှာပေါ့နော်အဲ့လိုလူနာတွေကိုပဲသူကရွေးချယ်ခဲ့တဲ့အတွက်ကုသမှုမအောင်မြင်အောင်မှဒီခြေထောက်လက်ထောက်ကိုဖြတ်ပြီးတော့လူနာရဲ့အသက်ကိုပြန်ပြီးတော့ကယ်တင်လို့ရတဲ့အနေအထားပေါ့ဗျာအဲ့ဒီနောက်ပိုင်းမှာလစ်စတာစုစုပေါင်းလူနာ17ဦးကိုသူ့ရဲ့အိပိုးသက်ဆေးကုသတဲ့နည်းနဲ့ကုသပေးနိုင်ခဲ့ပါတယ်အဲ့ဒီ17ဦးထဲမှာတယောက်ပဲတည်ခဲ့တာပေါ့ဗျာတယောက်ကလည်းတခြားကိစ္စတွေနဲ့တည်တာပေါ့သူ့ရဲ့ကုသမှုကြောင့်တည်တာမဟုတ်ဘူးပေါ့အဲ့ဒီရလက်ဟာအဲ့ဒီခေတ်ကခွဲစိတ်ကုသမှုလောကအတွက်လုံးဝကိုမယုံနိုင်စရာဖြစ်ခဲ့တာပေါ့ဗျာအဲ့လို compound fracture ရတဲ့သူတိုင်းဒီပါခြေထောက်လက်ထောက်ဖြတ်ရတာဒါမှမဟုတ်ပိုးဝင်ပြီးတိဆုံးကုန်ကြတာပဲဖြစ်ပါတယ်လစ်စတာရဲ့ carbolic acid ကိုအသုံးပြုတဲ့နီလန်းဟာလေးတဲ့ပိုးမွားတွေကိုဒဏ်ရာထဲမဝင်အောင်လို့ထိန်းချုပ်တဲ့နေရာမှာအောင်မြင်တယ်ဆိုတဲ့အချက်ကိုခိုင်ခိုင်မာမာသက်သေပြလိုက်တာပဲဖြစ်တာပေါ့ဗျာလစ်စတာရဲ့စနစ်ကိုအသုံးပြုတဲ့ဆေးရုံတွေမှာခွဲစိတ်မှုလူနာတွေရဲ့တည်ဆုံးမှုနှုန်းဟာတဝက်ကျော်လောက်ကျဆင်းသွားခဲ့တာပေါ့ဗျာအထူးသဖြင့်သူစမ်းသပ်နေတဲ့ခြေထောက်လက်ထောက်ဖြတ်တောက်အောင်မဲ့ဒဏ်ရာတွေဟာသူ့ရဲ့နီးလန်းကြောင့်ဖြတ်ဆရာမလိုပဲနဲ့အနာကျက်လာခဲ့ကြတာပေါ့ Glasgow Royal Infirmary ရဲ့အချက်လက်တွေအရလစ်စတာမလာခင်ကခြေထောက်လက်ထောက်ဖြတ်တောက်မှုကြောင့်တည်ဆုံးမှုနှုန်းဟာ45%ရှိနေရကနေပြီးတော့သူ့နီးလန်းစပြီးတော့သုံးပြီးတဲ့နောက်ပိုင်းမှာ15%ထိတိတိတသားရောကျသွားခဲ့တာပေါ့ဗျာအဲ့လိုတိတာတဲ့ reset တွေရှိပေမဲ့ခွဲစိတ်ဆရာဝန်အများစုကတော့သူ့ရဲ့နီးစနစ်တွေကိုလက်မခံဘူးပေါ့ဗျာအဲ့တော့သူတို့ဟာ jam theory ကိုလက်မခံကြသေးတဲ့အပြင် lister ရဲ့လှုပ်ထုံးလုံးကြီးတွေဟာတကယ့်ကိုအချိန်စားတယ်ပေါ့နော်အချိန်ကုန်စေတယ်ပို့ပြီးတော့အလုပ်ရှုပ်စေတယ်အာယုံပူနောက်စေတယ်ဆိုပြီးတော့ယူဆခဲ့ကြတာပေါ့ဗျာအဲ့ဒီတုန်းကလည်းမေစည်းမပေါ်ခင်ကာလကခွဲစိတ်ဆရာဝန်ကြီးတွေကမြန်တော့ဦးစားပေးခဲ့ကြတာဟုတ်ဗျအဲ့တော့ကျွန်တော်ဖြတ်တာလောက်ကိုသူက2မိနစ်လောက်နဲ့အပြီးဖြတ်နိုင်တယ်ဆိုတော့အဲ့ဒါကလည်းအဲ့ဒီခေတ်ကဆရာဝန်ကြီးတွေခွဲစိတ်ဆရာဝန်ကြီးတွေကြားထဲမှာတားကြနေတဲ့နီးစနစ်တစ်ခုလိုဖြစ်တာပေါ့နော်အဲ့ဒီအချိန်ညမှာ lister ဒီလက်ဆေးပါတော့ carbolic acid ဖြန်းအောင်တို့ဒီ instrument တွေကိုဆေးပါဆိုတော့ဆရာဝန်ကြီးတွေကလည်းတိတ်အဆင်မပြေဘူးပေါ့ဗျာအဲ့ဒါတစ်ချက်ပေါ့နံပါတ်2ကတော့ carbolic acid ကအနံ့အရန်ပြင်းတယ်ဗျာအနံ့ရမ်းပြီးတော့ခွဲစိတ်ကန်တစ်ခုလုံးမှာအဲ့ဒီအနံ့တွေဆွဲထင်းပြီးတော့ဝစ်စားတွေမှာလည်းဆွဲလူနာမှာလည်းဆွဲပေါ့နော်နောက်တစ်ခုကတော့ carbolic acid ကပြင်းတယ်ဗျာပြင်းတော့အဲ့ဒီ acid နဲ့လက်ဆေးရတဲ့ဆရာဝန်တွေသူနာပြုတွေအရေးပြားတွေမှာထိကြိုက်တာတွေအနာဖြစ်စေတာတွေဖြစ်တာပေါ့ဗျာနောက်တစ်ချက်ကတော့သူဟာအဲ့ဒီသူ့ရဲ့နီးစနစ်တွေကိုရှင်းပြတဲ့အချိန်မှာနည်းနည်းလေးရှုပ်ထွေးပြီးတော့ဗျာအများစုနားလည်အောင်မရှင်းပြနိုင်ခဲ့တာမရှိဘူးလို့ပဲပြောရမှာပေါ့ဗျာအဲ့ဒီ antiseptic ဆိုတဲ့ဝေါ်ဟာတာကိုသုံးခဲ့တာလည်းသူ့ရည်ရွယ်ချက်ကိုရှုပ်ထွေးသွားစေတာပေါ့အဲ့လိုတချို့ပညာရှင်တွေသုံးသပ်ကြတာပေါ့အဲ့တော့ lister ဝေဖန်မှုတွေကိုတုံ့ပြန်တဲ့အနေနဲ့သူ့ရဲ့စနစ်ကိုပိုကောင်းလုပ်ခဲ့တာပေါ့ဗျာအဲ့ carbolic acid ဖြန်းတဲ့ဆက်ကိုတီထွင်ပြီးတော့ခွဲစိတ်ကန်တစ်ခုရဲ့လေတူတွေကိုပိုးသက်ဒါမျိုးတွေစူးစမ်းခဲ့တာပေါ့အထူးယုံကြည်တာတော့အဲ့ဒီတော့ကတော့လေတူတွေကပိုးမွားတွေအပြည့်အဝရှင်းထုံးမှရမယ်ဆိုတာမျိုးပေါ့အဲ့ဒီဖြန်းစည်းကိုဆရာဝန်တွေကလည်းမကြိုက်သူနာပြုတွေကလည်းမကြိုက်လူနာတွေကလည်းရေပြားတွေပူလောင်အနံ့သက်ကလည်းဆိုးလွန်းတော့သူကလည်းအဲ့ဒီနီလန်ကိုဆက်မပြတ်ပြောင်းလဲပြင်ဆင်နေတာဒီ carbolic acid ရဲ့ concentration ဆိုတဲ့ပြင်းအားကိုပြောင်းလိုက်နီလန်တွေကိုပြောင်းလိုက်စမ်းသပ်နေတာအဲ့ဒီမှာသူတွေကဘာထပ်ဝေဖန်လဲဆိုတာဒီကောင်ကနီလန်တွေကမတည်ငြိမ်ဘူးသူနီလန်တွေကအဲ့လိုမျိုးပဲတောက်လျှောက်ဆွဆွဲခဲ့တာပေါ့ဗျာဒါပေမဲ့ lister ကတော့ဇွဲမလျှော့ဘူးဗျာစာတန်းတွေများစွာရေးခဲ့တယ် clinical trial တွေအများကြီးလုပ်ခဲ့ပြီးတော့သူရဲ့အောင်မြင်မှုသက်သေပြဖို့ဥရောပတခွင်ဟာဆေးရုံတွေကိုလှည့်ပြီးတော့ဟောပြောခဲ့ပါတယ်အဲ့တော့သူ့ရဲ့ဒီထွင်ဖန်တီးမှုတွေကိုဂျာမနီနဲ့အခြားနိုင်ငံတွေမှာပထမဦးဆုံးလက်ခံကျင့်သုံးပြီးတော့နောက်ဆုံးကြမှာဗြိတိန်ရဲ့ဆရာဝန်တွေကသူနီလန်းကိုလက်ခံခဲ့ကြတာပေါ့ဗျာ
ပြောရမယ်ဆိုရင်တော့ဗျာ Lister ဟာဒီ carbolic acid ကိုအသုံးပြုခဲ့တာတဲ့ပိုအရေးကြီးတဲ့အရာတစ်ခုပြောင်းလဲပေးခဲ့တာပေါ့အဲ့ဒါကတော့ဘာလဲဆိုတော့ခွဲစိတ်မှုဟာတန့်ရှင်းရမယ်ဆိုတဲ့မူလသဘောတရားကျွန်တော်တို့ဆရာကြီးဦးမောင်စိန်ပြောနေကြစကားလုံးလို့ပေါ့နော် the principle ပေါ့နော်မူပေါ့နော်အဲ့ဒီမူကိုစပြီးတော့ချပေးခဲ့တာပေါ့နော်သူ့ရဲ့နီးလန်းတွေဟာအခုခေတ်မှာတော့မသုံးတော့ဘူးပေါ့နော်ပို့ပြီးတော့ခေတ်မီလာတဲ့ပိုးသက်တဲ့နီးစနစ်တွေပြောင်းလဲပြီးတော့ antiseptic surgery ဆိုတဲ့ပိုးမွားကင်းစင်တဲ့ခွဲစိတ်မှုကနေ aseptic surgery ဆိုပြီးတော့လုံးဝပိုးမွားမရှိတဲ့ခွဲစိတ်မှုတွေကိုအခုခေတ်မှာလှုပ်ဆောင်နေကြပြီဖြစ်ပါတယ်ဒါပေမဲ့ပိုးမွားတွေတန်ရာတဲ့ကိုလုံးဝမဝင်ရဘူးဆိုတဲ့ Lister ရဲ့အခြေခံမူကတော့ခေတ်သစ်ခွဲစိတ်ပညာရဲ့အုံမြင့်ဖြစ်နေသေးပါပဲအဲ့တော့ Joseph Lister ဟာကျွန်တော်တို့ခွဲစိတ်ပညာတိုးတက်ဖို့အတွက်တခြားသောရှာဖွေတွေ့ရှိမှုတွေကိုလည်းဆောင်ရွက်ခဲ့တာရှိပါတယ် Lister မတိုင်ခင်ကခွဲစိတ်ဆရာဝန်တွေဟာပိုးမသက်ထားတဲ့ပိုးကြိုးပေါ့နော်ကျွန်တော်တို့ဝေစားတွေမှာသုံးတဲ့ပိုးကြိုးကိုဒါမှမဟုတ်ချီကြိုးပေါ့အဲ့ဒီချီကြိုးတွေကိုအသုံးပြုပြီးဒဏ်ရာတွေကိုချုပ်တာတွေသွေးကြောတွေကိုချီနှောင်တာတွေလုပ်ခဲ့ကြတာပေါ့နော်အဲ့ဒီကြိုးတွေဟာပိုးမသက်ထားတဲ့အတွက်ကြောင့်ခန္ဓာကိုယ်တွေကိုပိုးဝင်တာတွေဖြစ်စေတာပေါ့အကယ်၍ရေပြားမှာချုပ်ထားတဲ့ဟာတွေပြန်ဖြုတ်ရင်လေလူနာကနာကျင်ရတာပေါ့အဲ့တော့ Lister ကတိုးရဲ့ဦးကနေပြီးတော့ထုတ်လုပ်ထားတယ်ကျွန်တော်တို့အခုလက်ရှိမှာအသုံးပြုနေတဲ့ကက်လို့ခေါ်တဲ့ချီကိုကာဗိုလစ်အက်ဆစ်နဲ့ပိုးသက်ပြီးတော့စပြီးတော့သုံးဆွဲခဲ့ပါတယ်အဲ့ဒီကက်တွေဟာခွဲစိတ်ဒဏ်ရာကိုအသုံးပြုလိုက်တဲ့အခါမှာအချိန်ကြာလာတဲ့များခန္ဓာကိုယ်ကနေပြီးတော့အလိုလျောက်ဆွတ်ယူသွားနိုင်တဲ့အတွက်ကြောင့်မလို့ချိုရိုးပြန်ဖြုတ်စရာမလိုပဲနဲ့နာပိုးဝင်တာတွေကိုရှော့ချနိုင်ခဲ့ပါတယ်အဲ့တော့အဲ့ဒီနီလန်ကိုဘိုက်ခေါင်းထဲမှာရှိတဲ့ကိုရင်းကလီစာတွေကိုခြီတာတွေမှာပို့ပြီးတော့အဆင်ပြေသုံးဆွဲလာနိုင်ခဲ့တာပေါ့ဗျာနောက်တစ်ခုကတော့ခွဲစိတ်ပြီးတဲ့အချိန်မှာကျွန်တော်တို့ဒဏ်ရာတွေထဲမှာသွေးရည်ကြီးဒါမှမဟုတ်ပြီးတွေစုနေတတ်ပါတယ်အဲ့လိုစုတဲ့အချိန်မှာပိုးဝင်ပြီးတော့နောက်ဆက်တဲ့ပြဿနာတွေဖြစ်ပေါ်စေတယ် Lister ကဒဏ်ရာတွေကအရှိတွေသွေးတွေကိုအပြင်ဘက်ကိုစီးထွက်စေဖို့အတွက်ပိုးသက်ထားတဲ့ rubber ပျော်နေပေါ့နော် rubber drainage tube တွေကိုစပြီးတော့အသုံးပြုတဲ့နီလန်းကိုမိတ်ဆက်ခဲ့တဲ့ခွဲစိတ်ဆရာဝန်ကြီးတယောက်လည်းဖြစ်ပါတယ် Joseph Lister ရဲ့အသက်မွေးဝမ်းကြောင်းဘဝမှာဒီထူးခြားတဲ့ခိုက်တဲ့နေနေတစ်ခုကတော့သူ့ရဲ့ပိုးသက်တဲ့ခွဲစိတ်မှုမူဝါဒကိုအခြေခံပေးခဲ့တဲ့သိပ္ပံပညာရှင် Louis Pasteur ကိုဂုဏ်ပြုခဲ့တဲ့ပွဲဖြစ်ပါတယ်1892ခုနှစ်ဒီဇင်ဘာလပါရီမြို့မှာ Pasteur ရဲ့အသက်80ပြည့်မွေးနေ့ပွဲကို Joseph Lister တက်ရောက်ခဲ့ပါတယ်အဲ့ဒီပွဲကိုပြင်သစ်သမ္မတဆာဒီကာနော့အပါဝင်တခြားထိပ်တန်းအစိုးရအရာရှိတွေရောတန်တမတ်တွေရောအများကြီးတက်တာပေါ့ဗျာအဲ့ဒီပွဲမှာသူက Louis Pasteur အတွက်မိန့်ခွန်းပြောကြားဖို့ထွက်လာတဲ့အချိန်မှာဒီ Lister ဟာပရိသတ်ရဲ့လုံးဝတခဲနဲ့ဂုဏ်ပြုခြင်းလို့ခေါ်တဲ့ Great Ovation ကိုခံယူခဲ့ရပါတယ်အဲ့ဒီ speech မှာသူကခွဲစိတ်ကုသမှုလောကပေါ်မှာ Pasteur ရဲ့ကျေးဇူးတွေဘယ်လောက်ထိရှိခဲ့တယ်ဆိုတာကိုပြောကြားခဲ့တာပေါ့ဗျာကဲမိန်ကွန်းပြောပြီးတဲ့အချိန်မှာ Pasteur ဟာ Lister ရှိကိုရှောက်လာပြီးတော့ပါးနှစ်ဖက်လုံးကိုနမ်းရှုံပြီးတော့ဂုဏ်ပြုခဲ့တာပေါ့အဲ့ဒီအနမ်းကလည်းဒီသမိုင်းဝင်အနမ်းဖြစ်ပြီးတော့ဒီပကြီးကားကိုပကြီးဆရာရှန်အန်ဒရီရစ်ဆန်ကပုံဖော်ခဲ့ပါတယ်1893ခုနှစ်မှာ Lister အသက်66နှစ်အရွယ်မှာပဲခွဲစိတ်ဆရာဝန်အဖြစ်ကနေပြီးတော့အငြိမ်းစားယူခဲ့ပါတယ်အဲ့တော့အဓိကအကြောင်းရင်းကတော့1892ခုနှစ်မှာသူ့ရဲ့သုတေသနလုပ်ငန်းပေါ်လည်းဖြစ်တဲ့အရေးပါတဲ့ချစ်သူမိတ်ဆွေလည်းဖြစ်တယ်သူ့ရဲ့ဇနီးတဲ့ Agnes ကွယ်လွန်သွားတာကြောင့်ပဲဖြစ်ပါတယ် Lister ဟာ1912ခုနှစ် February လ10ရက်နေ့အသက်84နှစ်မှာပဲကွယ်လွန်ခဲ့ပါတယ် Lister သူ့ရဲ့ပညာရေးဆိုင်ရာအောင်မြင်မှုတွေကြောင့်ဗြိတိရှတော်ဝင်မိသားစုနဲ့အဖွဲ့အစည်းတွေကနေပြီးတော့ဘွယ်တူးကုန်လူတွေအများကြီးရခဲ့တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့အမြဲတမ်းသုံးနေကြဖြစ်တဲ့ Listerine ဆိုတဲ့ဂရင်းတန်ဆေးရည်ဟာ Lister ရဲ့နာမည်ကိုကွန်ပျူတာအနေနဲ့ပေးထားတဲ့ဆေးရည်တစ်မျိုးဖြစ်ပါတယ်အဲ့တော့ Listerine ဆိုတဲ့ဆေးရည်ကိုဒီခွဲစိတ်ခန်းဒီမှာသုံးတဲ့ပိုးသက်ဆေးရည်အဖြစ်အမေရိကန်မှာစပြီးတော့ဒီထွင်ခဲ့ပေမဲ့လည်းနောက်ပိုင်းမှာတော့ကျွန်တော်တို့အခုလက်ရှိအများဆုံးသုံးနေတဲ့ဂရင်းတန်ဆေးရည်အဖြစ်လူသိများတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီပိုးမွားဗေဒမှာလည်း Lister ကိုကွန်ပျူတာအနေနဲ့ Listeria ဆိုတဲ့ဘက်တီးရီးယားတစ်မျိုးကိုသူ့ရဲ့နာမည်ပေးခဲ့တာရှိပါတယ်။ Joseph Lister ဟာ Pasteur ရဲ့ theory ကိုလက်တွေ့ကြအသုံးချခဲ့ပြီးတော့ပိုးတန့်စင်တဲ့ခွဲစိတ်ပညာရဲ့အဖခင်အဖြစ်သမိုင်းမှာထာဝရတည်ရှိနေမှာပါ။သူနဲ့ Pasteur ရဲ့ပူးပေါင်းဆောင်ရွက်မှုတွေကြောင့်ခွဲစိတ်ခန်းတွေဆိုတာဒီမင်းတမန်ကြီးရဲ့အငွေ့အသက်တွေနဲ့ပြည့်နေတဲ့နေရာမဟုတ်တော့ဘဲနဲ့အသက်ကိုပြန်လည်ကယ်တင်နိုင်တဲ့နေရာတစ်ခုဖြစ်လာခဲ့ပါပြီ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့တူတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့လာမယ့်အပိုင်းတွေမှာတော့ပိုးမွားဗေဒ theory ကိုပိုပြီးခိုင်မာလာအောင်စနစ်တကျပုံဖော်ပေးခဲ့တဲ့ပုံကူကြီးတွေရဲ့အကြောင်းနဲ့ကျွန်တော်တို့နောက်အပိုင်းကိုဆက်ပါမယ်ကျွန်တော်ရဲ့ channel လေးကို like and subscribe ပြုလုပ်ပေးဖို့ဒီနေရာနေပဲတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ